က်တရားတစ်ခုပြီးတစ်ခုကွဲလာကြတယ်ကွဲလာကြတဲ့အခါမှာရှင်မျိုးဆက်ကိုနောက်မျိုးဆက်ကမလေးစားနောက်မျိုးဆက်ကိုရှင်မျိုးဆက်ကမယုံကြည်ဆိုတော့ဒါမျိုးတွေဖြစ်လာတဲ့အခါမှာကျွန်တော်တို့ကဒီလိုသမိုင်းတွေကိုသာအတူတကွ share လုပ်တယ်အတူတကွမျှဝေကြတယ်အတူတကွခံစားကြတယ်ဆိုလို့ရှိရင်ကျွန်တော်တို့ကလူဖွဲ့စည်းအတွင်းမှာရှိနေတဲ့ generation တွေကတစ်ခုနဲ့တစ်ခုနားလည်မှုရှိလာမယ်အဲ့လိုနားလည်မှုရှိလို့ရှိရင်ကိုယ့်လူဖွဲ့စည်းမှာအပြစ်တင်တတ်တဲ့အကျင့်အနေပြီးတော့ပူးပေါင်းဆောင်တတ်တဲ့အကျင့်တွေပို့ပြီးရလာမယ်တစ်ဖက်ကပြောရလို့ရှိရင်ကျွန်တော် trust ပေါ့ယုံကြည်စိတ်တည်ဆောက်မှုယုံကြည်မှုတည်ဆောက်ချက်တွေကပို့ပြီးတော့များလာပြီးတော့ပို့ပြီးတော့ကောင်းမယ်လို့ယူဆပါတယ်